လက်ရှိဖြစ်ပေါ်နေတဲ့အလုပ်ရှင်အလုပ်သမားအငင်းပွားမှုတွေအပေါ်ဖြေရှင်းတဲ့ဥပဒေတွေမှာပြစ်ဒဏ်ကိုထောင်ဒဏ်အထိထည့်သွင်းမှုအတွက်လိုအပ်နေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားသမဂ္ဂများအဖွဲ့ချုပ်ကအကြံပြုပြောဆိုလိုက်ပါတယ်ဥအားကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာအလုပ်ရှင်အလုပ်သမားအငင်းပွားမှုတွေကိုပြစ်ဒဏ်နေချမှတ်တဲ့နေရာမှာငွေဒဏ်ချက်သိန်းခန်းထိသာအမြင့်ဆုံးသတ်မှတ်ထားတယ်ပေါ့ခုလိုပြောဆိုလိုက်တာပါလက်ရှိအလုပ်သမားဥပဒေတွေကတော့အားနည်းပါတယ်အားနည်းတဲ့ဆိုရင်ဥပဒေမကောင်းဘူးကောင်းတယ်ဒါပဲနဲ့အလုပ်ရှင်အတွက်ကငွေဒဏ်ပဲရှိတယ်ထောင်ဒဏ်မပါဘူးကျွန်တော်တို့ကလုပ်ငန်းရှင်ကိုထောင်ကျစီလို့ပြောတာမဟုတ်ဘူးလုပ်ငန်းရှင်ကထောင်ဆိုတဲ့အတန်ကြောင်းမှာကြောက်တာအနည်းဆုံးခကြင်ငွေထုတ်ပြန်ပြီးနောက်ပိုင်းဖြစ်ပွားတဲ့အလုပ်ရှင်အလုပ်သမားအငင်းပွားမှုတွေမှာအလုပ်ရှင်တချို့အနေနဲ့ဥပဒေပါတိုင်းအနည်းဆုံးခကြင်ငွေကိုတိတိကျကျမပေးတာဥပဒေမဲ့အလုပ်ထုတ်တာနဲ့လုပ်သက်6လအောင်လုပ်ထုတ်ခံရသူတွေအနေနဲ့နစ်နာခြင်းမရနိုင်တာတွေကလည်းဒီစဲအလုပ်သမားဥပဒေတွေရဲ့အာဏာချက်တွေလွဲချက်တွေဖြစ်နေတယ်လို့ပြောကြပါတယ်ကျွန်တော်လုပ်ငန်းရှင်တယောက်ဖြစ်ခဲ့တဲ့လုပ်ငန်းရှင်တယောက်ဆိုရင်ကျွန်တော်လူတယောက်ကို9လခံလိုက်သွားထွက်နောက်လူတယောက်9လလောက်ခိုင်ပြီးသွားထွက်မင်းကိုရောချင်းမပေးနိုင်ဘူးဥပဒေကမညီဘူးနောက်9လခိုင်မဲ့သွားထွက်6လမှမပြည့်တာကျွန်တော်မပေးဘူးဒါမျိုးတွေလုံနေမှာပေါ့အခုလည်းဒါမျိုးတွေအခုလည်းခံစားနေရပြီလေကျွန်တော်တို့ကိုယ်တိုင်ပဲခံစားနေရအခုအနည်းဆုံးခကြင်ငွေကျပ်3600ထုတ်ပြန်ပြီးနောက်ပိုင်းရန်ကုန်တိုင်းဒေသကြီးစစ်မှုစုံတွေကစက်ရုံတွေမှာစနပ်ဖော်ထုတ်တာတွေဇက်တိုက်ဖြစ်ပေါ်ခဲ့ပြီးလက်ရှိမှာလည်းအလုပ်သမားတွေအနေနဲ့တရားစွဲဆိုခံထားရတာတွေရှိနေပါတယ်ခင်ဗျာကျွန်တော်အာကာပါ